အားလုံးပဲမင်္ဂလာပါရန်ကုန် Insight Channel ကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ Messenger မှာတစုံတစ်ယောက်ကို block လည်းမ block ချင်ဘူးဒါပေမဲ့သူတို့ရဲ့စာတွေကိုလည်းကျွန်တော်တို့မဖတ်ချင်ဘူးပေါ့ဝင်မလာဘူးလို့လုပ်ရမလဲပေါ့အဲ့ဒီနည်းလမ်းလေးကိုကျွန်တော်ပြပြပေးသွားမှာပါကျွန်တော်တို့ရန်ကုန် Insight Channel မှာ Facebook နဲ့နည်းပညာဆိုင်ရာ tutorial ဗီဒီယိုလေးတွေကိုနေ့စဉ်တင်ဆက်ပေးနေတာကြောင့်အမြဲတမ်းကြည့်ရှုနိုင်ရဲ့ကျွန်တော်တို့ channel လေးကို subscribe လုပ်ပေးထားကြပါဦးနော်ဟုတ်ကဲ့ကျွန်တော်တို့နီးလန်းလေးကတော့အရန်ကိုလွယ်ကူပါတယ်ကျွန်တော်တို့ရဲ့ Messenger application တွေကိုသွားပါပြီးရင်ကျွန်တော်တို့အဲ့လိုမျိုး message ဝင်မလာအောင်လုပ်ချင်တဲ့သူရဲ့ account တွေကိုသွားပါပြီးရင်ဒီအပေါ်လေးမှာသူက profile ပုံစံမျိုးလေးရှိလိုက်မယ်တစ်ပုံပုံစံမျိုးလေးအဲ့လေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးသွားရင်သူကအောက်ကိုတစ်ချက်နဲ့ဆင်းလိုက်အဲ့မှာကျွန်တော်တို့ privacy and sport ဆိုတာတွေ့လိုက်မယ်အဲ့ဒီအောက်မှာထိပ်ဆုံးက economic ဆိုတာရှိတယ် economic ကိုနှိပ်လိုက်နှိပ်ပြီးသွားရင်ဒီမှာ economic ကိုနှိပ်လိုက်ဒါဆိုရင်တော့ဒီလုံဆောင်ချက်လေးပြီးဆုံးသွားပါပြီဒါဆိုရင်သူ့ရှီယာ message ကျွန်တော်တို့ဝင်လာတာကိုမသိနိုင်တော့ပါဘူးကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲကြိုက်နေတတ်မယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုရင် like share နဲ့ subscribe လေးလုပ်ပေးထားကြပါဦးเนาะကျေးဇူးအများကြီးတင်ပါတယ်အားလုံးကျမ်းမာရှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတာပေါ့